ဒီတစ်ခါအုန်းနှုတ်ခေါက်ဆွဲချက်မယ်နော်နိုင်ငံသားတွေကိုညီမစားတောက်ကြွေးခြင်းနဲ့ဆိုရင်ကျွန်တော်ကမိုးရင်းကထဲအုန်းနှုတ်ခေါက်ဆွဲကိုပို့ပြီး ပေးမုံအစိမ့်မုံပြီးတော့ကျက်တုံမြူကျက်တုံနီနဲ့ဂျင်းနုံနုံစင်ထားတဲ့ဟာအသားလုံးကျွန်တော်ကတော့ကျက်သားလုံးကိုထည့်ပါတယ်ကျက်ဥနဲ့ခေါက်ဆွဲလိုပဲဖြစ်ပါတယ်နိုင်ငံသားမှာပေးမုံအစိမ့်မုံကိုအိန္ဒိယကုန်စုံဆိုင်တွေမှာချာနာဖ្លာဝါဆိုပြီးရောင်းပါတယ်အမုံညက်တဲ့စူပါဖိုင်းဆိုတာကိုဝယ်ပါပေးမုံအကျက်လုတ်ချင်နေဆိုရင်လည်းဒီချာနာဖ្លာဝါကိုပဲတဲဦးထဲမှာထည့်ပြီးလောလိုက်ရု
เบมอนซากะละเบ้โกเปียวเญ่นเนียงท้องบีดามะมะโหสกาเนซิชาบีเทลุยาบาเดจโนกะลวนนี้เนลุดาโมเบมอนเมเทดาบา
Onu kauswe de bwe sabi ma kauswe jau jobo dri ya lo kauswe jola yo me no. Dilo kauswe awa apya wo sine ngamong jo jo dilo jola yo ma be. Jano a sine jo yin deo siya ma bien lo air fryer ne jo ba me. Amandage sine jo yin a jo a bo bi yo bwa la bi sa lo bo kao ma re. Jano a video li go dbo ja yin live ne comment baby api ge ba ho no.ကျွန်တော်ရဲ့ channel ကို subscribe လုပ်ထားရသေးရင် subscribe လုပ်ထားပေးပါ video အသစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါအောင်နော်